मेला बाख नौ सदने ए बी ला नसने तेने नारी जाबाई आर एफ ए जो मिनता अताने को मेगा पी रहा वाशिंगटन डी सी बोरगा चाटे थोड़ो निभाई क्या चेनोगा पाओ आर एफ ए सिने को मेवा सारे या सि नाइने को नाई ठीक तेन से तो माबा ठीक इतने नौसो यादरी को सा पीर थोड़े पे बामे क्या एनआरडी म्यूजा डेमोक्रेसी फैचो भोलो मूसाओ फै सिू यागोम्यू भगा म्यू ने सूगो नाई मासीरे एनआरडी पार्टी यौजा दिखने पीरु खे बारे सिवेगो पार्टी दवाओं सूची लेवे ते खे बारे पार्टी गाने फैसी चारे कॉमेडी रुए लौगा चीरी ने पत पीरो अधिका सूरी गे रेलु भोलो मूसाओं उठे तो नंखें थे मेगा प्यो बारे जी सिवे हा एन एल डी पार्टी नाइंगा लो सै नीला अत फैसी लाइटे भो लौसाओ फैये तौ झे म्या सिवे फे पारे जिगने प्यूरुटे सिवे को भो लौसाओ सैली उ ते खे बारे खम्या इंडोनेशिया तमरा सुशीलो योडोनो हा म्यामा पावे आसियान फे तौ नाइंगू ते युवे छिची जिगने सा तेन थ्रखा ला भी मने फामा म्यामा नाइंगू जाऊ लाभ लु ते बारे सिंगापुर चीन पाए इंडोनेशिया सिंगापुर गाँव जमिया निपाले सूनु को ते माफे पीर मैंने फामा म्यामा नाइंगू याउसी माफे देलु इंडोनेशिया तमरागा दिग्ने क्वालालंपुर म्यूरोगा मथ खा के माद्रे नाउ प्योवा ने भीरोमा तमरा उतें सिंह ने नाइंगा ससाई के सैटिगू सूनु स्वामु प्योवा म्यामा नाइंगा ब्रू नाइन नाइंगू खी स माफे पी नई म्या आसियान ठेती नीलागा ते आओ भाई लुप जो बारे रोहिंग्यारी ये न पतलो इंडोनेशिया ने अम्ये में प्या साउंटी निद्रो म्यामाने गांव डेमोक्रेसी सुने लोगों से मांग का छोप ये इंडोनेशिया ने चूपान त्वा में लुले पे प्योचा के बारे ऐ खीज माँ नगं जाई मुझी बाटी नतली गावा ने नगाई उबरे ये ने लोंजों ये सया पूबाउंसाओ ये गुंजे कागवाई गुंजी जो लेवे लाई पातो वाले तमरा युरु युरु हा खु न्यानी मा सिंगापुर तमरा टोनी जाने टेखे ने दी न्याजा सावे को ते आउ खेले रुले पे सिया वाले क्या तमरा यो गुंजी उ आउ में उ साउ ने गोजले पे हा मन्नी का ने का नेगा न्यूयॉर्क में मा यमा असाइन वाई मिताजु ट्वे सोपी यहाँ नाइंगा ये प्यौलू छेने चूबा चेको सूनी के बारे सूनी बैगो वोजी उमे उ खे दुटिया सेने चौ उ थुंथो उने अमेरिका नाइंगा सया वाता माजी उचा सूरु ते चावा उजले फैमा पावने वोजी उ वेन थोड़ो एरी सूनी बैगो मे नाइबू ते बारे वोजी उमेगा न्यूयॉर्क में गो लाया उठे खीजे ने पतलू सिलेगा मामी ताजुगे गालवे मेवा नाइंगाई मा प्यालू छेने मेवा नाइंगा लुमुए सिवाईने लुएमु ची चाई कैसारी अपचे चाइजा जी ने पद पीरोले मी मैं चा बारे सूने वे को न्यूयॉर्क में मा मेमा खुन ते जो ते कारे खाना मा चेंबा निरे छे मा ये खाईने मई थी ला अजे खे पो सुआ शे शे मुझे चीना तू छोगा वो जी उआ मे ने अफ साउ अपेगा ने भी सा प्या चा रे लु तीया बारे ऐनी जे मेमाना मा भे नीप चेना ले सै प्यो गाना रु फोम यू टू ते इत अकूनी पे तो मैं लु ऐनिया नाइंगा धेन थोप जमा अकूनी पे लौगा सिमा गई ऐनिया वही जो मोहन मोहा सें अचा बे यासीगा उ सौ अकाउंटे फॉर मैं लुरे पे तीया बारे जा पे सै प्यो गाना ने ऐनिया नाइंगा नि सा म्यूजीवा सया संता हुए लौ सौ सिदे रुले पे सोबा रे सैठे माबा जगाई चाई नागा कोबा उठु फे या ढीजा मा हेखा मुई चाई तो म्यू पीते फला जी को सै प्यू ने पद भी नाइंगा चोरू लौ सौ जा मैं लुले पे तीया बाटे मा नाइंगा सा इंडिया सामा जी फे खा डापे पीरो मचा के चावन छान सौ टाइमे गौतम मोकपा थे स्वाई मे लौगा अकाउंटे फॉर मे लुरे बे धीरे रिमा पासी बारे इंडिया में मेमु तेना चुगुले बे पखो कू मी सौ पी जी तो भी छपीर अला नौ तेना जाऊ बे
ညင်းကြမြို့မှာတိဆောက်နေတဲ့လူစီရပါတယ်ခင်ဗျာပုံနေချင်းတဲ့ထုတ်ဝေချင်းလုံငါဥပဒေကြမ်းနဲ့ပတ်သက်ပြီးတော့ဆွေးနွေးပွဲတစ်ခုကိုရခိုင်ပြည်နယ်စစ်တွေမြို့မှာပြီးခဲ့တဲ့စနေနေ့ကပြုလုပ်ခဲ့ပါတယ်အပြည့်စုံကိုRF ဇင်နောက်ကိုမင်းသိန်းအောင်ကတင်ပြထားပါတယ်ခင်ဗျာ ဟုတ်ကဲ့ပါခင်ဗျာအဲ့ဒီခဏမှာပြန်ကြံရေးဝန်ကြီးဌာနဒုတိယဝန်ကြီးဥပိုင်းထွေးကမြန်မာနိုင်ငံမှာအစိုးရကမီဒီယာလှုပ်လှဲခွင့်ကိုဖွင့်ပေးလိုက်တဲ့နောက်ပိုင်းပြည်သူတွေကိုအစိတ်အပျောက်ဖြစ်စေတဲ့ဇာပေတွေများပြားလာနေတယ်လို့ပြောပါတယ်တင်ထုတ်စနစ်ကနေထုတ်ပြန်စနစ်ကိုကျွန်တော်တို့ပြောင်းလဲကျေတုံးခဲ့ပါတယ်အဲ့လိုကျေတုံးလဲပြီးတဲ့နောက်ပိုင်းမှာပေါ့လေအခုချိန်ရ
ပြည်ခဲ့တဲ့မက်လ၄လောက်ထိပြန်ကြရေးဝန်ကြီးဌာနကပြုစုထားတဲ့စည်ရင်းတွေအရစိတ်တောက်စာပေတွေထဲမှာလမ်းကစားကိစ္စရပ်တွေကိုအပြည့်လုံးစုံတဲ့ဂျာနယ်မျိုးစာပေါင်း၁၃မျိုးထုတ်ဝေမှုအကြိမ်ပေါင်း၁၈၄ကျင်းနဲ့ထုတ်ဝေမှုဆောင်ရွက်၁၇ကျင်းချောင်းမျိုးထုတ်ဝေမှုငါးစီ၈ကျင်းနဲ့ထုတ်ဝေမှုဆောင်ရွက်၂သိန်းကျော်တိရှိနေတယ်လို့ဒုဝန်ကြီးကပြောပါတယ်။ ပြန်ကြရေးဝန်ကြီးဌာနအနေနဲ့ပုံနှိပ်ခြင်းနဲ့ထုတ်ဝေခြင်းလုပ်ငန်းဥပဒေကြမ်းတဲ့ပသက်ပြီးအခုလိုရှင်းလင်းဆင်းရဲဝဲတွေကိုတိုင်းနယ်ပြည်နယ်နဲ့မှာပြုလုပ်နေတာဟာပြည်သူတွေရဲ့သဘောထားဆန္ဒနဲ့ကြံ့ကြံ့တွေကိုထဲသွင်းစဉ်းစားနိုင်ဖို့အတွက်ဖြစ်တယ်လို့မိုဘိုင်းခွင့်နဲ့မှတ်ပုံနဲ့ဌာနကွဲကညွှန်ကြားရေးမှူးဦးအောင်ကျော်ဦးကဆိုပါတယ်။ဒါကြောင့်ကျွန
ဒီလူရားမှာဒီဥပဒေကိုချပြပြီးတော့အကျဉ်းဉာဏ်တောင်းခံမှာဆိုပြီးတော့ဒါကျွန်တော်တို့ဆွေးနွေးတာဖြစ်ပါတယ်ဥပဒေမူကြမ်းအခန်းခဏမှာပါဝင်တဲ့ပြည်ထောင်သက်မှတ်ချက်တရားတာမန်ရင်းနှီးလုပ်ကိုင်လိုသူတွေအနေနဲ့ခက်ခဲတွေ့စေနိုင်တဲ့ပုံမှန်တွေဖြစ်တယ်လို့ဒီခန္ဓာကိုတက်ရောက်လာတဲ့ရခိုင်ပြည်နယ်အစိုးရအဖွဲ့စီမံကိန်းနဲ့စီးပွားရေးဝန်ကြီးဦးမြအောင်ကပြောပါဗျ။ပြည်ထောင်နဲ့ပတ်သက်လို့တချို့လုပ်ငန်းများလုပ်တဲ့ကဒီထောင်ထမ်းမှာဝန်ကြီးပေါ် investment ရအားနည်းတယ်။အားနည်းတယ်သူကဒါပဲစားလို့ပြည်စားလို့တဲ့စီမှာဒီပြည်တန်ကြီးကိုမဆက်သိသိ nga ဆိုရှင်သူ့အနေနဲ့ဒါလေးဘဝတစ်ခုလုံးဟိုပြတ်သွားနိုင်တဲ့နေသားလေးအဆုံးမရှိနိုင်ပါဘူး။အဲ့တော့ဒါလေးကိုဒီဟာကိုပြည်တန်သတ်မှတ်တဲ့ဘက်မှာဝေချင်းနဲ့ပတ်သက်လို့ဆယ်သိန်းကနေသိန်း50အစားနည်းနည်းလေးချော့ပေါ်လို့မရဘူးလားဆိုလို့ဒီကိုတင်ပြလို့ပါမြန်မာနိုင်ငံသတင်းစာဆရာများအသင်းရခိုင်ပြည်နယ်ဥက္ကဋ္ဌဦးကောက်စံရီကလည်းအခုဥပဒေမူကြမ်းမှာပါဝင်တဲ့အင်တာနက်ဝက်ဆက်ဆိုင်ရာကိစ္စရပ်တွေအတွက်ပြဋ္ဌာန်းထားချက်တွေဟာသတင်းလွှမ်းလက်ခွင့်ကိုထိပါစေနိုင်တဲ့အတွက်ဒီချက်ကိုပြန်လည်စဉ်းစားသင့်တယ်လို့ထောက်ပြပြောဆိုခဲ့ပါဗျ။အဲ့ဒါလေးပဲကျွန်တော်တို့ဒီနေ့သတင်းလွှမ်းလက်ခွင့်နေ့တလားအဖြစ်နေမှာမဖြစ်ဘူး။ဘာလို့လဲဆိုတော့ဒီနေ့ကျွန်တော်တို့ဒီ website မှာတော့အမျိုးမျိုးတွင်းတင်ကြတာဒါတို့လည်းအရေးယူရမယ်ဆိုလို့ရှိရင်တော့တော်တော်များများတော့ရရှိရပါတယ်။ဘုန်းနာကပြောတဲ့ကျဲလက်ပုံဒီပြီးတော့မှဒါဒီနေ့ရှင်းပေါ်ပြီးတော့မှစဉ်းစားဖို့ဒါသိမြင်လို့ဒီစားပါပုံနှိပ်ရှင်နဲ့ထုတ်ဝေခြင်းလုပ်ငန်းဥပဒေကျမ်းနဲ့ပတ်သက်ပြီးဝေဖန်ထောက်ပြမှုတွေကိုမြန်ကြားရေးဝန်ကြီးဌာနကတဆင့်လွှတ်တော်ကဥပဒေရွေးဆဲရေးကော်မတီစည်းဝေးမှာထက်သွင်းဆွေးနွေးသွားမှာဖြစ်ပါတယ်။ဝေဖန်အကြံပြုမှုတွေပေးလိုသူတွေအနေနဲ့အခုလ30ရက်နေ့နောက်ဆုံးထားပြီးဝေဖန်အကြံပြုချက်တွေပေးနိုင်တယ်လို့သိရပါတယ်။အဲ့ဒီဆွေးနွေးပွဲအခမ်းအနားကိုပြည်내အစိုးရတာဝန်ရှိသူတွေဥပဒေပညာရှင်တွေနဲ့စာပေပညာရှင်တွေပါဝင်စုစုပေါင်းလူပုဂ္ဂိုလ်80ကျော်တက်ရောက်ခဲ့ကြပါတယ်ခင်ဗျာ။အားရဖြစ်တဲ့တော့ကိုမင်းသိမ့်အောင်တင်ပြသွားတာပါခင်ဗျာရခိုင်ပြည်နယ်အတွင်းကဒုက္ခသည်အလုံးမိုးရသည်မှာအမိုးကအောက်ရောက်ရှိရေးအတွက်ကိုအစိုးရကနေပြီးတော့ဆောင်ရွက်နေသလိုဒုက္ခသည်တွေကိုမူရင်းနေရက်ကိုပြန်ပို့နိုင်ရေးအတွက်ကုလသမဂ္ဂအကူအညီလိုအပ်နေတယ်လို့နေဆက်ရေးရာဒုတိယဝန်ကြီးဗိုလ်ချုပ်ဇော်ဝင်းကမနေ့ကပြောကြားလိုက်ပါတယ်ရခိုင်ပြည်နယ်အစိုးရဖွဲ့ရုံးမှပြုလုပ်တဲ့ပြန်လည်နေရာချထားရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းကော်မတီညှိနှိုင်းအစည်းအဝေးမှာအခုလိုပြောခဲ့တာပါဒီအစည်းအဝေးကိုအစိုးရဌာနဆိုင်ရာတောင်းရှိသူတွေကုလသမဂ္ဂလက်အောက်ခံအဖွဲ့အစည်းတွေအပါအဝင်နိုင်ငံတကာလူမှုအဖွဲ့အစည်းတွေတက်ရောက်ခဲ့ကြပါတယ်ရခိုင်ပြည်နယ်ကဒုက္ခသည်အရေးကူညီဆောင်ရွက်နေတဲ့နိုင်ငံတကာအဖွဲ့အစည်းအတီနဲ့ပြည်နယ်တွေမှာလုံခြုံစိတ်ချစွာသွားလာနိုင်ရေးအတွက်ကိုအစိုးရကဆောင်ရွက်ပေးမယ့်အစီအစဉ်တွေကိုအဓိကထားဆွေးနွေးခဲ့ကြပါတယ်ပြီးခဲ့တဲ့ဧပြီလ19ရက်ကလည်းပဲသမရယုံဝန်ကြီးဦးတည်နိုင်သိန်းနဲ့
ကာကွယ်ဝင်ကြီးဒုဗိုလ်ချုပ်ကြီးဝေလွင်တို့ဟာဒုက္ခသည်ပြန်လည်နေရာချထားရေးကိစ္စနဲ့ပတ်သက်ပြီးရခိုင်နဲ့မွတ်စလင်နှစ်ဖက်စလုံးကကိုယ်စားလှယ်ဖွဲ့ရင်းနဲ့စစ်ပြေးပြုမှာဆွေးနွေးညှိနှိုင်းခဲ့ကြပါတယ်မြန်မာစွာဟာရိုဟင်ဂျာမွတ်စလင်တွေကိုလူမျိုးတုံးအောင်လုပ်ငန်းစဉ်ချစောင့်နေတဲ့လူခွင့်စောင့်ကြည့်လေ့လာရေးအဖွဲ့ ဒီစင်ခန်းစားနဲ့ပတ်သက်လို့ထိုင်းနိုင်ငံဘန်ကောက်မြို့နိုင်ငံခြားသတင်းတောက်များအသင်းမှဒီနေ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်မြန်မာစိုးရအနေနဲ့ရိုဟင်ဂျာတွေအတွက်ကိုအကူအညီတွေငင်းဆိုတာတွေနေရာရွှေ့ပြောင်းသွားလာခွင့်ပိတ်ပင်ထားတာတွေနဲ့လူမျိုးတုံးဝါဒကိုကျင့်သုံးနေတယ်လို့ So when we say that crimes against humanity and ethnic cleansing have been committed and are continuing in Arakan state, we don't do so lightly. Under international law, ရောပတ်သမကနိုင်ငံများဖွဲ့ကဆောင်ရွက်ချက်ဟာအချိန်မတန်သေးသလိုမဖြစ်ထိုက်တဲ့ကိစ္စလို့လည်းပဲအေချာဒူဂူကကြေးပါတယ်အမေရိကန်ပြည်ထောင်စုပါဝင်နိုင်ငံတကာအလှူရှင်နိုင်ငံတွေအနေနဲ့မြန်မာနိုင်ငံကဒီမိုကရေစီပြောင်းလဲမှုတွေမြင့်တက်အောင်တိုးမြှင့် ဦးရဲထုတ်ကတော့အေချာဒူဘလူးရဲ့အစင်ခန်းစာဟာရောပတ်သမကပိတ်ဆို့ဖယ်ရှားမဲ့အခြေနဲ့အချိန်ကိုက်အောင်ဆောင်ရွက်ချက်ဖြစ်ပြီးတော့မြန်မာစိုးရအနေနဲ့အခုလိုတစ်ဖက်သက်ရေးသားထားတဲ့အစင်ခန်းစာမျိုးကိုအလေးထားမှာမဟုတ်ဘဲနဲ့တရားဝင်ဖွဲ့စည်းထားတဲ့စုံစမ်းစစ်ဆေးကော်မရှင်ရဲ့တွေးရှိချက်တွေကိုအကြံပြုချက်တွေပေါ်မှာလည်းပဲအလေးထားအကောင့်ထဲပေါ်သွားမယ်လို့သူရဲ့လူမှုရေးစ
यखाई पी ने का खादान भी माँ रोहिंजा मुस्लिम को आंदे चौ टू नाइदी था पापू अटो लेवे जबू अटो ने भी नो कुम चौखा तेम्या महामें यू एन एच सी आग पी के ताउ चाने का थौप्या क्योंसु लाइ पा धीरो चेने जाओ एरी रेता माँ चौखा दे कपेरी सैका लाइन लो लेवे एच यू एन एच सी का प्यो सुकेशु एड्रियन एडवर्ड्स का त्रेन हाउटे को प्यो चाले पारे चौखा दे म्याजुखा ये लामो नाइने निरे माँ या तेरे ने नहीं जा रामो ये भी आंदेरे चौया माँ को लेवे सो जा रे लेवे सो वारे अठू में जखाई भी ने हा मोरू काला माँ मोदी था मुने अटू मऊना जाओ टाटे अटो जाओ नोगे रे ने अटे माँ को बे ये भी चौखा दे री तई चो सिगे रे लु रेपे कुदा का फैगा प्यो वारे यमा खी दुआ लौगा अठा कू प्यू से भो जीजुए पीरो यमा नाइंगा गपाले खी दुआ लौजो ये टफे टूरिज्म पुलिस टे को यमा नाइंगा ढीता घागू फा पी के रे जेपाइंगा फैसी लाई पारे खी दुआ लौगा माँ ढी टफे रे म्यान म्यान सन्दा अठा कू प्यू नाइ भो टो को अमेरिका लौजो ये वनसाओ मु कौटी टू फिटे नेशन फर्स्ट डेवलपमेंट एजेंसी का अमेरिका ये टफे दुतिया बोमुजी हाउ मैक्स पिल्सन गाने पीरो तेनाम पूछा पी मेरे तुया बारे खिम्या कपाले खी दे रे आंदे किसी तेवे खी तो लौगा फिर थे खले दंगे पो लें भाई अम्या थौटे चार्ल्स सेक्स टूरिज्म फिर पो आओ टी कपाले खी दे रे तेवे वे चे सी गए मा ले तौ पी अपावे खी तो लौगा ने ससा निर मूगे नु टासी नाइए टको अठा कू प्यूबो जीजुए पीरो कपाले खी तो लौजो ये टफे फे जी खे रु ले सो वारे एरी जे टफ रेगो कपाले खी तो रे अठीक लाउटे ढीता रे फिटे यांगो मंडली भगा श्यामची ने मोमची ने चैठू ती चैठियो ढीता रे मा टफ रे फे जी था पीरो नौठा लेपे टूचे फे जी तो मे लु तुया वारे खिम्या द
ဒီ ညအတွက် သတင်းခန္ဓာကိုဒီမျှနဲ့ရန်နောက်ခင်ပြပါခင်ဗျာ RFA ကိုကြီးစုအားပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်မကြာခင်မိနစ်ပိုင်းအတွင်းမှာပဲသတင်းဆောင်ပါတွေကိုဆက်လက်တင်ဆက်မှာပါကျွန်တော်တို့ RFA ရုပ်မြင်သံကြားအစီအစဉ်တွေကိုမြန်မာစံတော်ည8နာရီခွဲကနေ9နာရီထိညစဉ်ညတိုင်းထုတ်လွှင့်နေပါတယ်ခင်ဗျာဝေဖန်အကြံပေးချက်တူကလည်းပဲဖိတ်ခေါ်ပါတယ်ခင်ဗျာRFA ရုပ်မြင်သံကြားအစီအစဉ်တွေကိုဆက်ပြီးတော့ကြည့်ရှုနေရတာပါအခုဆက်ပြီးတော့သတင်းဆောင်ပါတွေကိုထုတ်လွှင့်ပေးပါပါဂျပန်နိုင်ငံကိုရဲတရတပတ်ကြာသွားရောက်ခဲ့တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါ်အောင်ဆန်းစုကြည်ဟာပြီးခဲ့တဲ့တောက်ကြာနေ့ညပိုင်းကမြန်မာနိုင်ငံကိုပြန်လည်ရောက်ရှိခဲ့ပါတယ်အပြည့်အစုံကို RFA သတင်းတော့ကိုမျိုးစော်ကတင်ပြထားပါတယ်ခင်ဗျာဂျပန်အစိုးရရဲ့ဖိတ်ကြားချက်ကြောင့်နှစ်ပေါင်း28နှစ်ကြာအတွင်းပထမဆုံးအကြိမ်ဖြစ်ဂျပန်နိုင်ငံကိုသွားရောက်ခဲ့တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ဥက္ကဋ္ဌဒေါ်ဆတ်စုကြည်ရဲ့အပြန်ခီးကိုထောင်နဲ့ချီတဲ့လူလူကရန်ကုန်ပြည်ပဆိုင်ရာလေဆိပ်ကနေချိုးဆိုခဲ့ကြပါတယ်ဒေါ်ဆတ်စုကြည်ရဲ့ဂျပန်ခီးစဉ်တွင်တိုချိုနဲ့ဂျူတိုမျိုးတွေမှနေထိုင်ကြတဲ့မြန်မာနိုင်ငံသားမိသားစုဝင်တွေနဲ့ပထမဆုံးတွေ့ဆုံခဲ့တဲ့အပြင်ဂျပန်ထိုင်းရဲ့လွှတ်တော်ကိုတက်ရောက်လေ့လာခဲ့ပါတယ်ဒေါ်ဆန်းစုကြည်ဟာဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေပြင်ဂျပန်အစိုးရဝန်ကြီးတွေနဲ့လည်းတွေ့ဆုံခဲ့ပါသေးတယ်ဂျပန်နိုင်ငံရဲ့လက်မကျော်တက္ကသိုလ်တစ်ခုဖြစ်တဲ့တိုချိုတက္ကသိုလ်မှာလည်းဒေါ်ဆန်းစုကြည်ကမိကုံးပြောခဲ့ပါသေးတယ်ဂျပန်နိုင်ငံမှာရောက်ရှိနေစဉ်အတွင်းဂျပန်အစိုးရကအကူအညီပေးနေတဲ့မြန်မာနိုင်ငံရဲ့ဖွံ့ဖြိုးတိုးတက်ရေးစီမံကိန်းတွေနဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးလုပ်ငန်းစဉ်တွေတိကျထားဆွေးနွေးခဲ့တယ်လို့နိုင်ငံတကာသတင်းဌာနတွေကဖော်ပြကြပါတယ်ဒေါ်ဆန်းစုကြည်ရဲ့ဂျပန်ခီးစဉ်ဟာဂျပန်မြန်မာနှစ်နိုင်ငံဆက်ဆံရေးအတွက်အရေးကြီးတဲ့ခီးစဉ်ဖြစ်တယ်လို့လေးလာသူတွေကသုံးသပ်ကြပါတယ်။ဒေါ်ဆန်းစုကြည်ဂျပန်နိုင်ငံမှာရှိနေစဉ်မှာပဲကမ္ဘာကျော် Times Magazine ကလွန်ခဲ့တဲ့10နှစ်အတွင်းကမ္ဘာဩဆာအကြီးဆုံးပုဂ္ဂိုလ်ဖြစ်ရွေးချယ်ခဲ့ပါတယ်ခင်ဗျာ။88မျိုးဆက်ကျောင်းသားခေါင်းဆောင်တွေဖြစ်တဲ့ကိုမင်းကိုနိုင်နဲ့ကိုချင်မီတို့ဟာရန်ကုန်တိုင်းမော်ဘီမြို့နယ်မှာရှိတဲ့ဝန်ထမ်းချောင်းကျေးရွာမှာဘီဂျီပိုချုပ်သွေးလူအဖွဲ့ကပြုလုပ်တဲ့စာပေဟောပြောပွဲကိုသွားရောက်ဟောပြောခဲ့ပါတယ်။အပြည့်စုံကို RFA သတင်းတော့ကိုကျော်ဇော်ဝင်းကတင်ပြထားပါတယ်ခင်ဗျာ။ရန်ကုန်တိုင်းမော်ဘီမြို့နယ်မှာရှိတဲ့ဝန်ထမ်းချောင်းကျေးရွာမှာမနေ့ကဘီဂျီခေါ်သွေးလူရန်တဲ့အဖွဲ့ဆိုင်းဘုတ်ဖွင့်လှစ်ပွဲနဲ့စာပေဟောပြောပွဲကိုကျင်းပပြုလုပ်ခဲ့ပါတယ်။ဒီဆိုင်းဘုတ်ဖွင့်ပွဲကိုမော်ဘီမြို့နယ်ရှိပွင့်လင်းလူဖွဲ့စည်းမှလူငယ်များနဲ့88မျိုးသက်ကြောင်းသားကိုမင်းကိုနိုင်ကိုဂျင်မီနဲ့ကိုကိုကြီးစမ်းကြောင်းတို့ပါဝင်ခဲ့ကြပါတယ်ပရိုက်တာလူမျိုးတွေအဖြစ်မမမမပြန်ပြီးရက်တည်နိုင်ဖို့အတွက်ဟောဒီဝန်ချောင်းဒေတာကဒီနေ့ကနေစပြီးတော့စတင်လိုက်ပြီလို့ကျင်ရတယ်သူလူတွေဆိုတာမိမိအကျိုးကိုဆွန့်လွတ်ပြီးသူတစ်ပါးကောင်းကျိုးကိုပြုလုပ်ဆောင်ရွက်တဲ့ပရဟိတလုပ်ငန်းဖြစ်ပြီးဒီလိုအသင်းခွင့်များစွာပေါ်ထွန်းလာဖို့လိုအပ်ပြီးမြန်မာလူမျိုးတွေနေပါလာရတဲ့အကြောင်းတွေဟာယာစုနှစ်ထွက်ဝက်နေပါပညာနဲ့စိတ်ဓာတ်ရိုက်ချိုးခံရတာဖြစ်တယ်လို့ BG စိုင်းပုတ်တင်ပွဲနဲ့စာပေဟောပြောပွဲမှာကိုဂျင်မီကပြောပါတယ်ပညာကိုလည်းတန်ဖိုးထားတဲ့ brighter စိတ်လည်းရှိတဲ့လူတွေဟာထိတ်တန်းကိုရောက်ပါတယ်ထိတ်တန်းကိုရောက်ပါတယ်ကောင်းပြီဒါဆိုရင်ကျွန်တော်တို့ဘာလို့အောက်တန်းနောက်တန်းကျနေလဲလို့မေးခွန်းထုတ်ဆရာရှိကဘာဖြစ်လို့လဲဆိုတော့သိရှိတာပေါ့အဖြေကလည်းသိရှင်းတာပေါ့ရာဇုနဲ့ထဝက်နီးပါလောက်အဲ့ဒီပညာနဲ့ပရိုက်တာကိုရိုက်ချိုးခံရတဲ့အတွက်ကျွန်တော်တို့တိုင်းပြည်ကအောက်တန်းနောက်တန်းကျနေတာလို့ပြောကြည့်တယ်။သွေးလူအလင်းအချိန်မရွေးငွေပေးကြမလို့ပဲမိမိတို့ရဲ့ BG သွေးလူတန်းအဖွဲ့ကိုတောင်းခံနိုင်ပြီးအခုလိုသွေးလူတန်းနဲ့အဖွဲ့များကိုလည်းဆက်လက်ဖွဲ့စည်းသွားဖို့ရှိတယ်လို့မော်ဘီမြို့ပွင့်လင်းလူဖွဲ့စည်းကောင်းစားကိုအေးတွင်ကပြောပါတယ်။အဲ့တော့ကျွန်တော်တို့တွေဟာသွေးလူအရင်အဲ့လိုအပ်တဲ့သေးကိုဟောဒီသွေးကွင်ကြီးအဖွဲ့ကိုအကွင်ကြီးတောင်းမှာအခကြီးကွင်လုံးဝအပြေးရောက်ပါခင်ဗျာ။ဒါကြည့်ကျွန်တော်တို့ဒီရွာမှာအကြေးများအရေးပေါ်ဟဲ့လားကျမ်းမာရေးမကောင်းလို့ရန်ကုန်စင်းကိုပို့ရမယ်အဲ့လိုအနေထားပြမှာလေကျွန်တော်တို့သွေးကွင်ကြီးအဖွဲ့ကို
kunci jangan lupa bayar. Jangan lupa ada sen, lumba ini tengok. Jangan lupa kunci jangan mana. Jangan lupa. Nengain zara ha, mimi lo ya kunci ni gua tiba lobi. Gua lo hafal lah, suyong jadah halé. Mimi lo ya kunci ni gua tungsa dah pilih lo. Biji, biar lo punya sabi hafal way mah, hafal tu. Siapa sih muda jangan kau mingguan ni gak, biar bayar. Jangan lupa ka, amma sura tiba lagi ni. Mata yang aku sura aku tak bawa bawa ni bahaya ni, perlu biar amma mesti. ที่เอาจำรู้จุดอะไรบ้างบาลีนายงานตาคนยี่กว่าตียังไงนายงานตาได้ค่ะลุลละสวาสุวีกุญชีเลยอุปนิเนอันนี้ลุลละตาสุวีกุญชีเลยอุปนิเนอันนี้ลุลละสวาฮอบยองกุญชียองกุญชีเลยจำรู้ตียังไงลุคนยี่ตียังไงคลีดเนี่ยคนยี่ตียังไงมิวตุมีคนยี่ตียังไงตั้งยังไงคนยี่ตียังไงอ่ะคนยี่กูตียูเนี่ยละคนยี่จีเวลูจีน่าละไม่บ้ามาฮอบบ้าว ตาวยูบุบาสิเดอะคุณเห็นกูโลจินตาวเนี่ยนั่งงานตาคุณยืนโลจินเนี่ยนั่งงานตาตาวมันท้าสาวมาบ่จันนรุอะคุณดีฮอบเยาว์เวลูตาจันนรุคุณยืนจันนรุตรงเสียละอู้เรนเนี่ยนี่ลุลละสวาสู้เว่ยเว่ยฮอบเยาว์สิยองเว่ยตาวตรงเนี่ยพี่สาวไปฮอบเยาว์เว่ยกูรู้ยี่เนี่ยจะเล่าเตยเอาแค่บีเนี่ยเสนาอีมาพี่ส่งอ่ะกูจิมินะกูเมงกูนายนู่นฮะเลยตายจิมินะมาพี่รอดสาวไปฮอบเยาว์เว่ยกูอะไรเนี่ยมาเว่ย ตัวอย่างสำหรับผู้เข้าเกณฑ์ลุกตียาวเลยครับเนี่ยยามันเองมาช่วยจากกุศลสนิพิอาสิสเต็มกูจินตุเป็นสูตรสิ่งลูกว่าท้าวข้ามาพูดเจ้ามีตัวที่บุคคลที่พูดจุดเด่นแต่ในปฏิทินก็พิอาสุไลไปเลยที่เจ้าพิสุงูอาร์ฟิตรีน่ากุศลทุ่งเอาเงินกับเต็มพิอาชาวเลยครับเนี่ยยามันนั่งสังหารกุณยุกับเวมา โปรโพชันเนอร์รีเพรสเซนเทชันลูกคนเนี่ยช่วยจากกูจะไปยุ่งกับเว้ยสนิทกูซาดินเจ็ดดาวโบพี่น้องซื้อยุ่งกับเว้ยคอมชันเนี่ยนั่งไงเอปารีเรียเอปีล่าเชียนี่ก็เนปีโรมาทเวสส์ส่วนนี้ก็จะไปเลยที่สนิทก็ยามานั่งมาเจ็ดดาวโบด้วยเชื่อมต่อเรื่องบุลูเอเนอร์ปารีเอนายกัดอูปเจเดอูเวนเตงาสูบาร์เลยปารีนี่แหละกูจะไปกูไม่เอาดู รูปกูนี่แหละกูจะไปกูไม่ยาเลยดิเซนเนี่ยมีโอ้จะรู้เล่มขนาดกูทุกเดือนจะรู้แต่เมียดมูซีเนี่ยอะไรพวกที่กูมีอะไรพยองอันนี้เลยที่เสียตัวเรื่องการนี้ฮะเสียตัวเจ็บไว้สัวรีที่ชูกันนี่เลยที่สัวรีไอ้สัวรีที่เนี่ยเนาะที่พักคนเนี่ยที่นี่แหละสู้กันที่เนี่ยสัวที่นะที่สัวเลยจะว่าดมูซีสัวเลยอยู่ยิมชีเลยว่าดูเพื่อนจะนับพยองเป็นดมูซีลงเนี่ยรูปารูปเพื่อนจะนับพยอง ดูที่เสด็จสวาร์ปุ่นดิวดูที่คุยเลยจันรู้ว่าจะดีแล้วพออันนี้รู้ข่าวมีว่าจันรู้ว่าดูที่ชอบว่าไม่ให้รู้เลยไอ้รู้เลยใช่ไหมวันนั้นไปรู้คนที่เขาไปรู้กูทำอยู่มาไม่ดีรู้กูทำเบลรู้กูทำอยู่มาตั้งวันรู้กูทำอยู่ละเป็นยังรู้กูทำอยู่ละจุดยังรู้กูทำอยู่ละต้องรับปากกูทำอยู่ละไปรู้กูทำอยู่มาไม่ดีแกทำอะไรน้ำมันเปล่าไม่รู้คนที่เขาเรียนเนี่ยเชฟอยู่ไม่รู้ ที่สนุนเป็นอะไรที่ทำอยู่จนว่าต้องจ่ายเงินจนต้องเปลี่ยนมาได้ดีกว่าไอ้ลาบารีเรียลเลยปีเอาคุณจะมาเช่นตรงไหนเขาจะได้สู้จะได้ปูมุขเชื่อปูลานายเนี่ยลูกสู้จะไปปีอาสันเนี่ยลูกก็จะสันเนี่ยมาเขาเนี่ยเช่นอะไรที่ชีวิตชีเม่ตัวตัวเล็บเจ้าหน้ามีมาเนี่ยอากูเจ้าหน้าที่จูบานี่เรียกกาละจะมาคริสิสันเนี่ยกูเจ้าหน้าที่จูบานี่เรียกกาละ แต่ยังทำยังเนี่ยด้วยสิ่งนี้อยู่ที่ชาวบุจูบานี่เรียกกาลาบิโอบาที่อาพิอาสันเนี่ยกูยังบุเจนซงบุมาลูบูรูจันโอเทเน่นอกจากนี้ก็ที่พิอาสันเนี่ยนับตั้งแต่ลูกจันโอปีนเฮริมาแต่ยังทำปฏิทินด้วยกางจูเทสูจูบุมยามเอสุราเลจันโอรูเลล่าด้วยสิ่งที่ได้ด้วยจันโอรูก็รู้ที่พิอาสันเนี่ยกู เจ้าสมบูรณ์ด้วยลงว่ามันรู้แล้วเลยแต่ว่ามาชี้ดิโมกราฟีเสียใจนะพี่ชายสัญญาการที่มาบอกว่าพี่มาเชื่อแล้วนั่นนี่จะต้องจะไปชี้แล้วเว้ยเรื่องก็ควรจะพูดออกมาเป็นสากลของพี่ว่ามาเว้ยแล้วพูดไปพี่ชายสัญญาเลยไปรู้ใครที่ไหนเราจะรู้ว่าเราคนนั้นคนนั้นใครพูดข่าวเรื่องนี้เราไปรู้นี่จะเอาไปเลยไปรู้ว่าเราจะเอาไปเลยมาชี้แล้ว นี่เช่นกันดูดูว่าเราเส้นที่พิลาดิลูจะรู้ที่ว่าทุเรียนจะรู้คุณจะยังไงคุณจะยังไงรู้ว่าตัวรู้ตัวเราเลยมาได้ไปเลยดิลูเรียนเส้นที่พิลาดิอาดิสสิ่งที่นี่กู
အဲ့ဒီစနစ်ကိုဆိုတော့ဝပိပဲနဲ့ကိုပါတီနိုင်ရေးသူပါတီလည်းရင်းနေအဲ့ဒီရေချစ်တစ်ခုနဲ့ဒါပြန်စနစ်ကိုလုပ်မယ်ဆိုတော့ဒါတော့ဘယ်လိုလက်ခံမှာလဲဒီမိုကရက်တစ်ပါတီမြန်မာမှာဦးသူဝေကတော့ပီအာစနစ်ကိုချင့်သုံးတဲ့လို့ဆိုပါတယ်ပီအာစနစ်ကဟိုအဓိကပါနော်ပါလဲလို့ဆိုလို့ရှိရင်ကျွန်တော်တို့ရွက်ောက်ပွဲရဲ့တဘောပေါ့ရွက်ောက်ပွဲဘာဖြစ်လို့လုပ်လဲဆိုတော့ရွက်ောက်ပွဲကမဲဆန္ဒရှင်တွေကသူတို့ရဲ့ကိုယ်စားလှယ်တွေကိုလွှတ်တော်တွေရအောင်ကြွေးတာနော်လွှတ်တော်တွေရောက်လို့ရှိရင်အဲ့ဒီကိုယ်စားလှယ်ကရွက်ောက်ကိုယ်မဲဆန္ဒရှင်တွေကိုအကျိုးပြန်ပြုပေးနိုင်တယ်ဆိုတော့ဒါကရွက်ောက်ပွဲရဲ့မူဒီကဘယ်ရွေချက်ပေါ့နော်အဲ့ဒီရွေချက်ကိုပြေးအောင်လုပ်နိုင်တာကဒီအဲပီအာစနစ်ပဲ။ဟောပီအာစနစ်မဟုတ်တော့ကအခုကျွန်တော်တို့ကျင့်သုံးနေတဲ့စနစ်ကြတော့ဟောမဲဆန္ဒရှင်တွေအားလုံးရဲ့ကိုယ်စားလှယ်တွေမရောက်ဘူးလေနော်။အနံ့ရသောအမြင်မဲအများဆုံးရတဲ့ကိုယ်စားလှယ်သာကိုယ်စားလှယ်ရောက်ပြီးတော့မဲကျန်တဲ့လူတွေရဲ့မဲဆန္ဒရှင်တွေကသူတို့ရဲ့ကိုယ်စားလှယ်မရောက်ဘူး။ဒါလက်ရှိအဲ FTPD စနစ်ပေါ့နော်။အဲပီအာစနစ်ကြတော့အဲ့လိုမဟုတ်ဘူး။မဲဆန္ဒရှင်တွေရဲ့မဲပြလိုက်တဲ့ကိုယ်စားလှယ်တွေကအချိုးကြပေါ့နော်နည်းနည်းရောက်တယ်လို့နည်းနည်းရှိမယ်များများရောက်တယ်လို့များများရောက်ဘူးဆိုလိုတာကတော့မဲဆန္ဒရှင်တွေရဲ့ကိုယ်စားလှယ်တွေအားလုံးလွတ်တော်တွေကိုရောက်ပြီးတော့မဲဆန္ဒရှင်တွေကိုလှုပ်ပေးနိုင်တဲ့စနစ်ပေါ့ပီယာစနစ်ဆိုဒီမှာဒါကြောင့်မလို့ဒီစနစ်ဟာရွေးကောက်ပွဲရွေးချင်တယ်လဲကြိုက်တယ်အဲမဲဆန္ဒရှင်တွေကိုလည်းလေးစားရကြတယ်သူတို့ရဲ့ကိုယ်စားလှယ်တွေရောက်တယ်ဆိုတဲ့အတွက်ကြောင့်လူတွေရဲ့ဆန္ဒများများဟိုဖော်ထုတ်ပေးနိုင်တာပေါ့နော်ဒါကြောင့်မလို့ဒီစနစ်ဟာတကယ်တမ်းပြောရရင်အင်မတန်ကောင်းတဲ့စနစ်ပါပဲ PR စနစ်ကိုချင့်သုံးမယ်ဆိုရင်လွတ်တော်ထဲမှာပါတီတွေများလာပြီးမဲတွေလည်းကွဲပြားလာနိုင်တာကြောင့်မြန်မာနိုင်ငံလိုဒီမိုကရေစီအတွင်ကူးပြောင်းစေဖြစ်ပျက်ပြောင်းလဲစေနိုင်ငံတစ်ခုအတွက်နောက်နေမှုတွေဖြစ်လာနိုင်တယ်လို့လည်းနိုင်ငံရေးလေးလာလူတွေကဆိုပါတယ်မြန်မာနိုင်ငံအနေထားမှာက PR စနစ်နဲ့ဒီရွေးကောက်လိုက်လို့ရှိရင်ပြဿနာအကြီးဆုံးတစ်ခုကဘာဖြစ်လာနိုင်လဲဆိုတော့လွတ်တော်ထဲမှာပါတီတွေစုံပြီးတော့မှမဲတွေကွဲပြားသွားနိုင်တယ်ဆိုတော့အဲ့ဒီအခြေအနေအောက်မှာကျွန်တော်တို့ဒီဖွံ့ဖြိုးဆားနိုင်ငံဒီမိုကရေစီကိုးပြောင်းဆားနိုင်ငံတွေမှာဒီပြုပြင်ပြောင်းလဲတွေလုပ်တဲ့နေရာမှာပဲဖြစ်ဖြစ်မူဝါဒတွေချမှတ်တဲ့နေရာမှာပဲဖြစ်ဖြစ်တော့လွတ်တော်ထဲမှာအင်အားအကြီးဆုံးပါတီလွတ်တော်ထဲမှာလွှမ်းမိုးမှုရှိဆုံးပါတီရနေပြီးတော့မှအနိုင်ရတဲ့စနစ်ကိုဆက်ပြီးတော့မှသွားနေတာတော့ပိုပြီးအစဉ်ချောလိုက်မယ်ထင်တယ်ဘာလို့လဲဆိုပြည်ပြင်ပြောင်းလဲရေးတွေလုပ်နေတဲ့ကာလမှာခုနပြောလွှတ်တော်ထဲမှာမဲတွေလည်းကွဲသွားမယ်ပါတီတွေလည်းများသွားမယ်ဆိုရင်ဒီပါတီကိုစုစည်းရတာနဲ့ပဲကျွန်တော်မူဝါဒတစ်ခု policy ဥပဒေတစ်ခု မူဝါဒတစ်ခုကတော်တော်နဲ့မချမှတ်နိုင်ရင်ကျွန်တော်တို့ပြည်ပြင်ပြောင်းလဲရေးအရှိန်ကုန်ကနှေးသွားနိုင်တယ်ဆိုတော့အဲ့ဒီတစ်ချက်သေးကိုကြည်ချင်းအပြင် PR စနစ်ကကျွန်တော်တို့တိုင်းပြည်နဲ့လောလောဆယ်ချင်းနေမှာမတင့်တော်သေးဘူးလို့တော့ကျွန်တော်မြင်ပါတယ်ချိုးကြကိုသာပြုစနစ်ဟာမဲဆန္ဒရှင်ပြည်သူတွေကပါတီကိုရွေးချယ်မဲပေးရတာဖြစ်ပြီးရရှိတဲ့မဲရဂိုင်တို့လိုက်သက်ဆိုင်ရာပါတီတွေမိမိပါတီဝင်တွေထဲကလွတ်တော်ကိုယ်စားလှယ်တွေကိုရွေးချယ်ဆီလွတ်တဲ့စနစ်ဖြစ်ပါတယ်မြန်မာနိုင်ငံရဲ့လက်ရှိရွေးကောက်ပွဲတွေမှာအင်အားကြီးပါတီတွေကတော့ပြည်သူလူထုပုံလမ်းမမှုတွေရှိနေတာကြောင့်အင်အားနည်းတဲ့ပါတီလေးတွေရွေးချယ်ခံနိုင်တဲ့ခွင့်လန်းနေပါနေတာတွေကြောင့်ဒီ PR စနစ်ကိုကျင့်သုံးဖို့တင်ပြလာတာဖြစ်နိုင်တယ်လို့လည်းမြန်မာနိုင်ငံရဲ့လေလံသူတွေကပြောဆိုနေကြပါလေခင်ဗျာဒီညအတွက် RFA ရုပ်မြင်သံကြားအစီအစဉ်တွေဟာလည်းပဲဒီမှာတည်းပဲပြီးဆုံးပါပြီကြီးရှိကြတဲ့ပရိသတ်အားလုံးကိုအထူးကျေးဇူးတင်ပါတယ်မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့ညချမ်းဖြစ်ပါစေခင်ဗျာ